နွိုင်ဟိုချီမင်းနဲ့ဒေါ်နမ်မျိုးကမိသားစုမှတ်ပုံတင်ရှိတဲ့ဗီယက်နမ်နိုင်ငံသားတွေကတော့ကန့်သတ်ချက်တွေမရှိဘဲနဲ့တောင်ကိုရီးယားနိုင်ငံမှာ9နှစ်တာနေထိုင်ခွင့်ရရှိဖို့ကိုလျှောက်ထားနိုင်ပြီလည်းဖြစ်ပါတယ်။ဟုတ်ပါတယ်ခင်ဗျာ။ဗီယက်နမ်နိုင်ငံအပေါင်းအမဲအာရှနိုင်ငံ17နိုင်ငံကိုလည်းစနစ်ဗီဇာအတွက်ကိုပြည်ဝင်ခွင့်ဗီဇာအမျိုးမျိုးကိုတော့တောင်ကိုရီးယားနိုင်ငံကခွင့်ပြုပေးထားလည်းဖြစ်ပါတယ်။တောင်ကိုရီးယားနိုင်ငံကိုတော့ဗီဇာလျှောက်ထားသူကတော့ရာဇဝတ်မှုမှတ်တမ်းနဲ့တောင်ကိုရီးယားနိုင်ငံမှာတရားမဝင်နေထိုင်ခဲ့တဲ့မှတ်တမ်းမရှိသူဖြစ်ရမှာလည်းဖြစ်ပါတယ်။လျှောက်ထားသူတွေအားလုံးဟာဆိုလို့ရှိရင်တော့ဥပဒေဒါမှမဟုတ်ပညာရေးနယ်ပယ်မှာအလုပ်လုပ်ရမှာလည်းဖြစ်ပါတယ်ခင်ဗျာ။ဟုတ်ပါတယ်ဒီမှာဆိုရင်လည်း2018ခုနှစ်မှာတောင်ကိုရီးယားနိုင်ငံကိုရောက်ရှိလာတဲ့ဗီယက်နမ်နိုင်ငံသားတွေရဲ့အရေအတွက်ဟာဆိုရင်တော့4,000ထိတောင်ရှိခဲ့တာပါဗီယက်နမ်နိုင်ငံအပေါင်းအဝေးတခြားအာရှနိုင်ငံတွေကိုပါခွင့်ပြုပေးထားတဲ့တောင်ကိုရီးယားနိုင်ငံရဲ့ပွင့်လင်းတဲ့ဗီဇာမူဝါဒကတော့2018ခုနှစ်ကကျင်းပခဲ့တယ်တောင်ကိုရီးယားသမ္မတမွန်ဂျေအင်းရဲ့မူဝါဒတွေတဲကအစိတ်ပိုင်းတစ်ခုဖြစ်တယ်လို့လည်းသိရပါပါတယ်ရှင်